ပဲဘကူတိုင်းဒေသကြီးတောင်ကျန်အုပ်တွင်းမြို့နယ်တွင်ပြန်ဆိုင်နေပြည်သူဆက်ဆံရေးဦးစီးဌာနနှင့်ရှေကံပညာဦးစီးဌာနတို့ပူးပေါင်းကျင်းပသည့်လူငယ်စကားဝိုင်းကိုအထကကွဲဗတ်မွေကုန်းကျောင်းတွင်ယနေ့နေ့နဲ့ပိုင်းကကျင်းပခဲ့ကြောင်းသိရပါသည်လူငယ်စကားဝိုင်းတွင်အထကကွဲဗတ်မွေကုန်းကျောင်းမှကျောင်းဆရာမကြီးဒေါ်နန်နဲဝင်းမှဖွင့်မစကားပြောကြားခဲ့ပြီးမြို့နယ်ပြန်ဆိုင်နေပြည်သူဆက်ဆံရေးဦးစီးဌာနမှမြို့နယ်ဦးစီးမှုဒေါက်ခင်မွေးမှလူငယ်စကားဝိုင်းကျင်းပခြင်းရည်ရွယ်ချက်ကိုရှင်းလင်းပြောကြားခဲ့ပါတယ်။ထို့နောက်တွင်လူငယ်နှင့်ခေါင်းဆောင်ကောင်းလူငယ်နှင့်မွေးစေလူငယ်နှင့်စာဖတ်ရှင်းလူငယ်နှင့်ပညာရေးလူငယ်နှင့်ကျန်းမာရေးလူငယ်နှင့်ဤပညာစသည့်ခေါင်းစဉ်များဖြင့်ကျောင်းသားကျောင်းသူချဦးမှပါဝင်ဆွေးနွေးပေးခဲ့ပါတယ်။လူငယ်စကားဝိုင်းကျင်းပခြင်းနှင့်ပတ်သက်၍ယခုလိုပဲပြောကြားသွားခဲ့ပါတယ်။အားလုံးကာယညာနာစာရိတ္တမိတ္တဘလဆိုတဲ့ဘလငါးတန်းဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်တဲ့နေရာမှာဒီဟာလေးရလဲဒီစာပေစကားဝိုင်းလေးရလဲတစ်ဖက်တစ်လမ်းအနေအထောက်ကူဖြစ်စီပါတယ်အဲ့တော့လူငယ်တွေကိုစာပြီးဖတ်ရှုဖြစ်အောင်အသိပညာဗဟုသုတတွေတိုးတက်ပွားများလာအောင်ကူညီပေးတယ်ဒီပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဌာနကိုလည်းကျေးဇူးတင်ပါတယ်ကျွန်တော်ဒီလိုခေါင်းဆောင်တယောက်ဖြစ်ဖို့အတွက်ကဘလို့အချက်တွေဘလို့အကျင့်တွေလေးစားလိုက်နိုင်ရမယ်ဆိုတာကိုလည်းကိုယ်တိုင်သိရှိခဲ့ပါတယ်အဲ့တော့ကိုယ်တိုင်ချင်းသုံးဖို့ပြင်တကယ်ချင်းတွေကိုလည်းအများကြီးပြောပြခွင့်ရခဲ့ပါတယ်အဲ့တော့ကျွန်တော်ဒီလိုစကားဝိုင်းတွေနောက်ထပ်အများကြီးလည်းကြုံတွေ့ကြပါသေးတယ်အဲ့တော့လူစကားဝိုင်းလုပ်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ကျမကဒီလိုမျိုးလူငယ်နဲ့မူရစေအကြောင်းပြောပြရတဲ့အတွက်ကြောင့်မို့လို့ကျမကဒီမူရစေအကြောင်းဘာတွေဖြစ်ပေါ်နိုင်လဲဘလို့ယောဂါတွေဖြစ်လာနိုင်လဲဆိုတဲ့အကြောင်းအရာလေးကိုလည်းအများကြီးသိရှိသွားတဲ့အပြင်ဒီကျမရဲ့တငယ်ချင်းတွေကိုလည်းလက်စကန်ဝေမျှပေးရတဲ့အတွက်ကြောင့်မို့လို့အရောက်မဲ့ဂုဏ်ယူမိပါတယ်ရှင်လူမျိုးလူငယ်စကားဝိုင်းနေနောက်ထပ်ဖြစ်လာမယ်ဆိုလို့ရှိရင်လည်းနောက်ထပ်ဒီကြုံကြိုက်ခဲ့မယ်ဆိုလို့ရှိရင်လည်းပါဝင်ကြပါသေးတယ်ကျမရဲ့တငယ်ချင်းတွေကိုလည်းပါဝင်ဖို့အတွက်ဖိတ်ခေါ်ပါတယ်ရှင်ကျမဘဟုသရရှိအောင်စာရေးအများကြီးဖတ်ခဲ့ရပါတယ်အဲ့လိုဘဟုသရကြောင့်ကျမမသိတဲ့ဟာတွေလည်းသိခဲ့ရပါတယ်ကျမမသိတဲ့ဟာတွေပြင်ကျမတန်ငယ်ချင်းတွေကိုလည်းပြန်ပြောမျှဝေပေးနိုင်ပါတယ်ပညာရေးကိုဘယ်လိုအားထားရမလဲဆိုတာလည်းသိရှိရတဲ့အတွက်ဝမ်းသာပါတယ်နောက်တစ်ခါဒီလိုမျိုးလူငယ်စကားဝိုင်းဆိုတာလေးကိုဖြစ်လာမယ်ဆိုလို့ရှိရင်လည်းသတိပောင်ဝင်ချင်ပါတယ်အုတ်တွင်းမြို့နယ်ကြံကြိုင်းနေပြည်သူဆက်ဆံရေးဦးစီးဌာနမှာလည်းလူငယ်စကားဝိုင်းများဆက်လက်ကျင်းပနိုင်ရေးအတွက်ရှေးကံပညာကျောင်းများနဲ့ပူးပေါင်းဆောင်ရွက်လျက်ရှိကြောင်းသိရပါတယ်ဒီသတင်းကိုအုတ်တွင်းပြန်ဆက်မှာပေးပို့ထားပါတယ်